们这些发展的不同社会的干部，请给予大家看阿伦军队的军啊，和战的一些尴尬那个阿妈的那些军部军队里面的正在下面的马教员，然后肯定也都身体变化方面。不做给你们，不担心你了，不也没人拿你，你别。
ေးစရာဒီထဲမှာချမ်းသာမှာဟုတ်ပါဘူးအဲ့တော့ဒါမျိုးလည်းကျုံရတာနောက်တော့ကျွန်တော်တို့တက်ပြီးဆောင်ရွက်နေတဲ့ပုဂ္ဂိုလ်တွေလည်းဒီလိုဖြစ်လို့မဖြစ်ကြရဘူးတုံးရပဲစောင့်နေနိုင်တာဒါမှဒါလေးကိုပြောတာကျွန်တော်ဟောဖို့ရည်ရွယ်နေတာဒီနေ့ကျွန်တော်လာတဲ့ list ကိုအားလုံးပေါ်မလာနေမရှိပဲနဲ့ပုံပေါ်မရှိပဲနဲ့မင်းကြီးမင်းကြီးနဲ့ကျုံတော့ကျုံနဲ့ဒီခါလေးပြောင်းနေကြပြောဖို့ကြပါဆက်ဆံကြပါခင်ဗျာဒီမင်းကြီးနဲ့ဒီတော့ဒီခါမှာလည်းပြောင်းပြောင်းအားနည်းဖြစ်ပြန်နိုင်ပေါ်လာစူလာဆက်ဆံနေဒီခါမှာလည်းနားလည်နေနဲ့ဖွင့်လို့ပြန်ကြပါဟောဒီလိုတော့ရှိတယ်နောက်တစ်ပြင်တင်ကောင်းနေဆိုအဲ့ဒီလိုရုပ်ပြန်ဒီရာမတ်တကြတဲ့ဘောကြည့်ပါအဲ့လိုမျိုးတော့မတန်ရှိပါဘူး။အဲ့တော့အားလုံးပြောင်းနေပြောင်းအားလေပြည့်လို့ပြောင်းလုပ်ကြမယ်။ကျွန်တော်လည်းဒါမဲ့တဲ့အမှန်တမ်းပြောရှင်ချမ်းမှုပဲနိုင်ငံကြီးဖြစ်ပါလိမ့်မယ်။စရရကိုပြီးတော့အောင်မြင်ပါလိမ့်မယ်။အပါကဒီစားတဲ့နိုင်ငံကြီးဖြစ်လာပါလိမ့်မယ်။ကျွန်တော်တို့ဒီမှာကျွန်တော်နိုင်ငံတော်ကြီးမှာအစလာနာကျွန်တော်တော်သူပဲအဓိကကတော့ပြောတယ်။ကြိုက်ရင်ကြိုက်ရင်အားတိုင်းအုံမှုတော့ခါနေတယ်ဆိုတော့အားလုံးကအတူပါပဲပုံမျိုးမောင်မောင်ရတယ်အကြောင်းတော့ကြောင့်ငားနေလို့ရှိလို့ရှိတယ်အခုတို့တော့ဆိုဆက်ဆံနေတယ်အဆက်အသွယ်ငားနေလို့ငားကြပါသေးလို့ဒီတော့ပြန်ပို့တော့ပြန်ကြည့်မှတ်တော့လိုက်တာဝင်မိသားရှိရရဲ့နှစ်သိအချင်း